အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးမင်္ဂလာပါအခုကျွန်တော်တို့ Super Sunday ပေါ့လေ England Premier League ပွဲအပြီးမှာဒါ Chelsea က Aston Villa ကို2-0ပြတ်နေနိုင်တယ်ဒီ Mason Mount ကတော့ခြေစွမ်းပြပြီးတော့ 2-0 သွင်းနေတစ်ချိန်တည်းမှာပဲဒီဘယ်လိုပြောမလဲ Arsenal က Leeds ကိုနိုင်တယ်ခြေစွမ်းထပ်နေတဲ့ Bukayo Saka ပဲ9သွင်းနေ Manchester United ကတော့ Newcastle ကိုတီးချပြီးတော့Manchester City ကဝေးခွင်းမှာဒီ Mo Salah ရဲ့ goal နဲ့ Liverpool ကိုရှုံးသွားတာပေါ့လေအဲ့ဒီအတွက်ကြောင့်အခု Super Sunday ပေါ့လေဟိုဘက်က West Ham နဲ့ Southampton ပေါ်တည်ချသွားတယ်အခုဘာဖြစ်လဲဆိုတော့ဒီ Premier League အမှတ်ပေးစရာမှာ Arsenal သင်းကအခုလက်ရှိအခြေအနေအရအမှတ်ပေးစရာရဲ့ထိပ်ဆုံးနေရာမှာ၄မှတ်ဖြတ်လိုက်တာပေါ့လေ Title Race အတွက်ဝေးကြည့်လို့သိတယ်လက်ရှိက38ပွဲမှာ28ပွဲတောင်ကျန်နေဒါပေမဲ့ဘသူမှအာစနယ်ကိုယာတီဆာကဒီလိုခြေနေမျိုးထိရောက်နိုင်မယ်လို့မထင်ဘူးကျွန်တော်လည်းမထင်ဘူးအခုချိန်ဒီလည်းအာစနယ်ချန်ပီယံဖြစ်မယ်လို့လည်းမယုံကြည်ဘူးဒါရှေ့ရှေ့လေးပဲတုတ်တက်စာရင်ချန်ပီယံဖြစ်နိုင်တဲ့အသင်းလို့ကျွန်တော်ပြောရင် Manchester City က first choice maybe Liverpool တော့ second place ရတယ်အာစနယ်ကကျွန်တော်ရဲ့အမြင်ရပါလေကျွန်တော်ရဲ့ personal အရာကျွန်တော်အာစနယ်ပေးသက်တယောက်အနေနဲ့ home way ပွဲတော်တော်များများသွားတယ်ကျွန်တော်ရဲ့ personal အရာဆိုရင်အဆင့်1 3 4ဆိုတာထက်ချန်ပီယံလိဝင်ခွင့်ရပြီးတော့လူပြောမလဲဖလားပြိုင်ပွဲတစ်ခုခုမှာချန်ပီယံဖြစ်အထူးသဖြင့်ယူရိုပါလိမှာချန်ပီယံဖြစ်တော်တော်ကြည်နက်စရာကောင်းတဲ့စီးစင်ဒါပေမဲ့ဒီလိုမျိုးအတွေ့အကြုံအားလုံးကိုအာစနယ်ကစပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်အဖို့ကိုတန်တရားတွေဖြစ်အောင်ဖြစ်လာစေအောင်လုပ်တယ်ရှင်းပါတယ်အခုယာတီဆာမှာဘသူမှ credit မပေးဘူးအားလုံးက top 4 out ပဲသွားမယ် Tottenham top 4ဝင်မယ် Chelsea Liverpool Manchester United ခဏ Manchester United နဲ့ Arsenal ကိုအဲ့လောက်ကြီး credit မပေးကြပါနဲ့ Spurs ရဲ့ Chelsea ရဲ့ Liverpool ရဲ့Man City ရဲ့၄သင်းအခု10ပွဲကံပြီးွားပြီပွဲစဉ်17တော့17ပေါ့လေဒါပေမဲ့10ပွဲကံထားတယ်9ပွဲနိုင်တပွဲရှုံးထားတယ်ရရ9ပွဲတွေကတော့အာဂလီပွဲတွေလည်းအများကြီးပေါ့လေအာစနယ်ကဒါပေမဲ့အခုဘာသွားတွေ့ရလဲဆိုတော့အာစနယ်သင်းကဟိုလက်ရှိမှာကျွန်တော်တို့မြင်တွေ့ရတာဘာဆိုအာစနယ်သင်းကအခု Leeds United နဲ့ကစားတဲ့ပွဲဆိုရင်ဒါဒီတိယာသီတွင်းမှာသူတို့အသင်းတို့ကအာဂလီအဖြစ်ဆုံးနဲ့အဆိုးဝါးဆုံးခြေစွမ်းမျိုးနဲ့နိုင်သွားတာဒါပေမဲ့ကျွန်တော်ဘာသွားတွေ့ရလဲဆိုတော့Arsenal အသင်းမှာကစားမတွေရဲ့ယုံကြည်မှုစိတ်ပိုင်းဆိုင်ရာ different ဖြစ်လာတယ်။ Leeds နဲ့ပွဲမှာ defending က live ပဲ။ defend က their live ပဲ။အပြင်းအထန်ကိုသူတို့တော်တော်ကိုပြင်းပြထန်ထန်ဒါခက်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 ကစားတယ်။အခုလက်ရှိပြကျွန်တော်တို့ Arsenal အသင်းကိုကြည့်လိုက်ပြဒီ Manchester United ကို 3-1 နဲ့ရှုံးပြီးတဲ့အချိန်မှာအခုအဝေးကွင်းမှာ clean sheet ရတာဗျ။ဘုံပေါက်ကို clean sheet ရတယ် Crystal Palace ကို clean sheet ရတယ်နော်ဘုံမောက်ကိုကလင်းရှိရတယ် Crystal Palace ကိုကလင်းရှိရတယ် Bradford ဒီ Bradford ကိုကလင်းရှိရတယ်အခု Leeds ကိုကလင်းရှိရဆိုဒီနေ့ရဒီမှာအများကြီးထူးကြတာက Arsenal ကဘုံမောက်ဒီ Palace ကို2ဂိုးဘုံမောက်ကို3ဂိုး5ဂိုး Bradford ကို3ဂိုး8ဂိုးအခုဒီနေ့တပွဲ9ဂိုးအဝေးကွင်း4ပွဲဆက်9ဂိုးစလုံးတွင်ထားတယ်အဝေးကွင်း4ပွဲမှာ9ဂိုးတွင်ပြီးတော့12မှတ်ရတယ်ပြီးကိုလုံးဝမရှိထားဘူးဒါဟာဒီရဒီမှာ Arsenal အများကြီးထူးကြတဲ့အချက်ပဲaway from home ရောက်တဲ့အခါမှာ arsenal ပို solid ဖြစ်လာတယ် okay away ကွင်းမှာစုစုပေါင်း5ပွဲကံတယ် manchester united ကိုရှုံးသွားတယ်ဒါပေမဲ့ဒီနေ့ရသည် away ကွင်း5ပွဲကံပြီးတဲ့အချိန်မှာ arsenal away ကွင်းရလက်ကဒီ12မှတ်ရတယ်5ပွဲမှာ12မှတ်4ပွဲနိုင်တပွဲရှုံးဆိုတော့ပေးကွာအဖြစ်တော့ဗျာ away ကွင်း4ပွဲ clean sheet ရတယ်တပွဲကတော့3ခုပြရတယ်ဒါပေမဲ့4ပွဲသလုံး5ပွဲလုံးကို goal တွင်းနိုင်တယ်ဆိုတော့ဒါကိုကြည့်ကြပြီ arsenal ဟာ step by step တော်တော်လေးတိုးတက်လာတယ်ပေါ့လေ can they challenge the title Tide risk ကို challenge လုပ်လာ too strong Manchester City ရ stay too strong ပဲဆိုတော့အခုလက်ရှိမှာ goal difference က Arsenal က14ကိုတွင်းထားတယ်ဒီနေ့ရသည်ကိုကြည့်ရင်10ပွဲမှာ Arsenal က10ကိုပေးရတယ်24ကိုတွင်းတယ်10ကိုပေးရတယ် goal difference 14ကိုအဲ့အချိန်မှာရမှတ်28မှာရတယ် Man City ကဒါ33ကိုတွင်းပြီး10ကိုပေးရတယ်23မှာ Tottenham က22ကို10ကိုပေးရပြီးတော့23မှာ ਨੇ Chelsea ကတပွဲရော့ကို19မှာဆိုချက်စီကသူ့လက်ကျန်ပွဲနိုင်ရင်22ဒါပေမဲ့ခက်တာအဲ့လက်ကျန်ပွဲကလစ်ဗာပူးနဲ့ကန်ရမှာဒါပေမဲ့ပြောချင်တာဘာလဲဆိုတော့ Arsenal ကအခုလက်ရှိအသင်းက Manchester City ကို၄မှတ်ပြတ်လိုက်တဲ့အချိန်မှာကမ္ဘာဖလားပြိုင်ပွဲမတိုင်မှာ Arsenal ရဲ့လက်ကျန်ပွဲကိုကျွန်တော်ကြည့်ကြည့်တဲ့အခါအခုဘာသွားတွေ့လဲဆိုတော့လာမယ့်တစ်ပတ်မှာ Southampton ပေါ့လေ Southampton ဟာတော်တော်ယုံကန်နေရတယ်2ပွဲပဲနိုင်2ပွဲတည်6ပွဲရှုံးထားတယ်ဒါသူတို့အသင်းကလက်ရှိအခြေအနေရ Southampton ကအခုလောလောဆယ်သူတို့အိမ်ကွင်းမှာ2ပွဲနိုင်ပြီးတော့ဒါတပွဲပဲနိုင်ထားတယ်လက်ရှိဖောင်ရဆိုရင် Arsenal ကဒီယာဒီဖောင်နဲ့ဆိုအာစနယ်ကဆောင်းတန်းကိုနိုင်ဖို့မခက်ဘူးပြီးတာနဲ့သူတို့ Northern Forest ကိုသူတို့အိမ်ကွင်းမှာခံရမယ်အဲ့ဒါပြီးတာနဲ့ Arsenal က
November 6 ရက်နေ့ မှာ Chelsea ကို ကန် ပြီးတော့ ပြီးတာနဲ့ Wolverhampton ကို အဝေး ကွင်း ကန် ရမယ် ဆို အဝေး ကွင်း 4 ပွဲ ကန် ရမယ် အချိန် မှာ အခု Leeds ကို 2 ပွဲ နိုင် ပြီးသွားပြီ ပြီး Forest ကို Southampton 2 ပွဲ Chelsea 2 ပွဲ Wolves 2 ပွဲ အဝေး ကွင်း 3 ပွဲ နဲ့ တစ်ဖက်က Forest 2 ပွဲ ဆို DR ကို ကြည့်ချပြီး Arsenal က အခု အဲ့ ကြားထဲ မှာ Arsenal က Manchester City နဲ့ မတွေ့ရ တော်တော်လေး ကန် ကောင်း သွား အချိန် မှာ Chelsea က United နဲ့ ပွဲချက် ကန် ရမယ် United က Spurs ရ Chelsea နဲ့ ကန် ရမယ် Spurs ကလည်း United နဲ့ ကန် ရမယ် ဒီလို အပြန်အလှန် ကန် တဲ့ အချိန် မှာ Arsenal တို့က DRT ဟာ title challenge တို့က dream lab ကျွန်တော် ပြောချင်တာက ဘိုး ဆွဲ ဖို့ ဟုတ် ဘူး เนาะ Manchester City ကို all the way pressure ပေးနိုင်လား ဘိုး မ ဆွဲ ဘူး စိတ် ချ ဘိုး မ ဆွဲ ဘူး Man City ဘိုး ဆွဲ မှာ all the way pressure ပေးနိုင်မဲ့ အခြေအနေ မျိုး ရှိလား ဒါကို ကျွန်တော် ပြောချင်တာ ပေါ့ လေ OZ ရောက် တဲ့ နှစ်တုန်းက Arsenal က ဒီ ဇာ ထိပ် မှာ 9 မှတ် ထိပ် ဖြတ် ပြီး ဥဆောင် ခဲ့ ဘူး တယ် အဆုံးသတ်မှာ champion မဖြစ် ဘူး ဆို Premier League မှာ ဒီလို ဥဆောင် ခဲ့ ပြီးတော့ မှာ 6 ပွဲ ထိ ဥဆောင် ခဲ့ ပြီးတော့ မှာ champion ဖြစ် တဲ့ 2 team က Arsenal ပဲ ဒါပေမဲ့ ဒီ တစ်ချိန် အဲ့ဒါ တွေ အကုန်လုံး ကို တန် တရား တွေ ကို အားလုံး ကို ဖျောက် ဖျက် ပြီးတော့ ဒီ champion lane ကြောင်း မှာ Manchester City နဲ့ ဘယ်လောက် ထိ ရက် တည် နိုင် မယ် Man City ရဲ့ အဓိက threat က Arsenal ပဲ လား တခြား ဘယ် team တွေ ဖြစ် နိုင် မယ် Chelsea ရော ဖြစ် လာ နိုင် တာ Tottenham ရော ဖြစ် လာ နိုင် တာ ပြော စရာ ပေါ့ လေ ဒါကျွန်တော် အမြင် ပေါ့ ဒါကျွန်တော် ကတော့ ဒါအမပေး champion Manchester City ပဲ ပြီး တယ် stay liverpool က challenge လုပ် လာ နိုင် မယ် arsenal လည်း challenge နဲ့ မှာ ပါ မယ် chelsea ကတော့ not sure ပြော ဖို့ စော သေး တယ် အခု green border တည်ငြိမ် စား ပြု ပေမဲ့ ဒါအခြေအနေ တစ်ခုခု ပြောင်း သွား နိုင် မယ် ဒါပေမဲ့ ပြော ဖို့ စော သေး တဲ့ အတွက် ကြောင့် ဒါဘာ မှ ဖြစ် နိုင် ဘူး ဒါပေမဲ့ manchester city တို့ favor ပေး တာ တယ် arsenal ပေး တဲ့ တယောက် အနေနဲ့ champion စု ကို drink လုပ် လို့ ရ တဲ့ အခြေအနေ မျိုး ရှိ လား ကျွန်တော် ကတော့ အဆင့် 4 အတွင်း ဝင် ပြီးတော့ europa league မှာ champion ဖြစ် ရင် ကျင်း တဲ့ ဒါပေမဲ့ manchester city ကို all the way push လုပ် နောက် ရာသီ မှာ quality ပကစားမှာ 5 ယောက် လောက် စောင့်ရသည် 2 ယောက် နွေရသည် 3 ယောက် ထပ်ဖြည့် ထပ်ပြီး challenge ဒါ နောက် ရာသီ ဆိုရင်တော့ maybe challenge လုပ် နိုင်မယ် pressure ပေး နိုင်မယ် ဒီ ရာသီ ကတော့ man city ကို free run အနေနဲ့ free hit အနေနဲ့ challenge လုပ် နိုင်မယ် လို့ ကျွန်တော် ညင်းတယ် ဒါ ကျွန်တော် အမြင် ပေါ့ လေ ဒါ ပိဋကတ် တွေ ဘယ်လို မြင်ကြလဲ ကိုယ့်ရဲ့ အမြင်လေးတွေ ကို comment မှာ ဝင်ရ match ပေးကြပါ အားလုံး ကျေးဇူးတင်ပါတယ် အရေးတော်ပုံ အောင်ရမြည်